အားလုံးမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ပြပြခြင်းတဲ့အကြောင်းအရာလေးကိုကျွန်တော် Windows 11မှာပေါ့နော်ကျွန်တော် right click ထောက်လို့ရှိရင်ကျွန်တော်ဒီ show more option ပေါ်နေပေါ့နော်ပေါ်နေတဲ့အနေထားမှာကျွန်တော်ဒီ file တွေပါတယ်ကျွန်တော်တို့ copy paste လုပ်တာပဲဖြစ်ဖြစ်ကျွန်တော်ဒီ zip file တွေဖြည့်ချင်တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးမှာကျွန်တော်အနေနဲ့ဒီ right click ထောက်ရင်ကျွန်တော် show more option ကိုထပ်နှိပ်နေရတယ်ပေါ့နော်အဲ့လိုမျိုးမနှိပ်ချင်တဲ့မိတ်ဆွေတွေအတွက်ပေါ့နော်ကျွန်တော်ဒီနေ့ပြပြချင်တယ်အဲဆိုရင်ကျွန်တော်တို့အနေနဲ့အရင်ဆုံးပေါ့နော်ကျွန်တော်ဒီ set box မှာဒီ registry editor ဆိုတဲ့ကောင်လေးရှိတယ်အကောင်လေးကိုတစ်ချက်ဖွင့်လိုက်ပေါ့နော်ဖွင့်ပြီးသွားပြီဆိုရင်ကျွန်တော်ဒီ note ထဲမှာဒီစာလေးပေးထားတယ်ဆိုမှကျွန်တော်တို့ဒီမှာလမ်းကြောင်းပေါ့နော်ကျွန်တော်တို့ဒီဒါဆိုလို့ရှိရင်ကျွန်တော်တို့ current user ပေါ့နော် current user တွေကကျွန်တော်တို့ဒီမှာ software တွေကနေကျွန်တော်တို့ class ပေါ့နော်ကျွန်တော်တူဒီမှာ note ထဲမှာပေးထားတဲ့လမ်းကြောင်းလေးတွေကိုကျွန်တော်တွားရမယ်အဲဆိုကျွန်တော်အရင်ဆုံး current user ဆိုတဲ့ကောင်လေးအဲ့ထဲကိုတွားမယ်ဒီမှာတွားပြီးသွားရင်ကျွန်တော်ဒီမှာ software ပေါ့နော် software ဒီမှာကျွန်တော် software ကိုတစ်ချက်နှိပ်လိုက်ပြီးသွားရင်ကျွန်တော်တို့မ class ဆိုရင်ဒီမှာကျွန်တော်ချက်ရှာလိုက်မယ် software တွေကနေပြီးတော့ကျွန်တော်တို့ဒီမှာ class ရှိအဲ့ဒီကနေမှကျွန်တော်တို့ဒီမှာ CLSID ပေါ့နော် CLSID ဆိုတဲ့ကောင်လေးကိုတစ်ချက်ရှာလိုက်မယ်CLSID ဒီမှာကျွန်တော် CLSID ပေါ့နော်အကောင်လေးချက်နေလိုက်နေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်ဒီ note ထဲမှာပေးထားတဲ့ဒီစာလေးပေါ့နော်ဒီစာကြောင်းလေးကိုကျွန်တော်တစ်ချက် copy လုပ်လိုက်ပေါ့နော် copy လုပ်မယ်လုပ်ပြီးတော့ကျွန်တော်တို့ဒီ CLSID ကောင်လေးကိုတစ်ချက်ထောက်လိုက်ပေါ့နော်ထောက်ပြီးတော့ကျွန်တော်ဒီအလွတ်တနေရာမှာကျွန်တော်တို့အနေနဲ့ right click တစ်ချက်ထောက်မယ်ပြီးရင် new key ပေါ့နော် new key လေးကိုတစ်ချက်နှိပ်ပြီးသွားရင်ကျွန်တော်ခုနဒီ new key နေရာမှာပေါ့နော်ကျွန်တော် rename လုပ်မယ်ကျွန်တော်နာမည်ပြောင်းမယ်ပေါ့နော် rename ကိုကျွန်တော်ခုန copy လုပ်ထားတဲ့စာအကြောင်းလေးကိုကျွန်တော်ကူးထည့်လိုက်ကူးထည့်ပြီးတော့တစ်ချက်ပြီးလို့ရှိရင်ကျွန်တော်တို့ဒီကူးထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာပဲပေါ့နော်ကျွန်တော် right click ထောက်ပြီးတော့ new key ထပ်ပြီးတော့လုပ်မယ်ပြီးကျွန်တော်ဒီ new key နေရာမှာကျွန်တော် rename လုပ်မယ်ကျွန်တော်ဒီကောင်လေးဒီစာသားလေးကိုတစ်ချက် copy လုပ်လိုက်လုပ်ပြီးသွားရင်ကျွန်တော်တို့ဒီကောင်လေးကို rename ပြီးကျွန်တော်စာလေးကိုကူးထည့်လိုက်ပါတော့ကူးထည့်ပြီးသွားပြီဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ default နေရာမှာပေါ့နော် default နေရာမှာကျွန်တော်က value data ကကျွန်တော်ဘာမှမရှိအောင်ပေါ့နော်အခုလိုမျိုးပေါ်နေရမယ်ကျွန်တော် value data မှာဘာမှမရှိအောင်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ရပြီပေါ့နော်ဒါအဲ့ဆိုကျွန်တော်တစ်ချက်ထွက်လိုက်မယ်ဒါဆိုရင်ကျွန်တော်မပြောင်းသေးဘူးဖြစ်တဲ့အတွက်မို့ဒါကျွန်တော်တို့ကွန်ပျူတာကို restart ချက်ချလိုက်မယ်အခုလိုကျွန်တော်တို့ window ပြန်တက်လာပြီဆိုလို့ရှိရင်ဒါကျွန်တော်တို့ခုနလိုမျိုးပေါ့နော် right click ထောက်လို့ရှိရင်ကျွန်တော်ဒီမှာ show more ပေါ်တော့ဘူးเนาะကျွန်တော် window တန်းတော့လိုမျိုးကျွန်တော်ပုံမျိုးဖြုတ်သွားတယ်ပေါ့နော်ကျွန်တော်ဒီ file တွေပါဖြည့်ချင်တယ်ဆိုလို့ရှိရင်လည်းဒါကျွန်တော်တို့အနေနဲ့ show more ထပ်နှိပ်စရာမလိုတော့ဘူးကျွန်တော် window တန်းတော့လို့ကျွန်တော်တို့အဆင်ပြေနဲ့သုံးလို့ရတယ်ကျွန်တော်အခုပြချင်တဲ့ဒီဗီဒီယိုလေးကတော့ကျွန်တော်ဒီလောက်ပါပဲခင်ဗျာကျွန်တော်ရဲ့ channel လေးကိုမိတ်ဆွေတို့အနေနဲ့ like and subscribe လုပ်ပေးကြဖို့ကျွန်တော်ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်